ချစ်တော်တမမိတ်ဆွေပေါင်းတို့မင်္ဂလာပါလို့ရှိစွာနှုတ်ဆက်ကြပါသည်ဒီကနေ့မင်္ဂလာနေ့တက်မှာချစ်တော်မိတ်ဆွေများဆွေရိုးကိုပါဝမ်းမြောက်ပြီးတော့ဖျားရက်မိတာတို့ကိုညောင်များစွာခံစားရပါစေဒီကနေ့ပြီးသွားတဲ့တင်စကားကတော့အတိတ်တော်တက်တာနဲ့ဖျားသခင်ကိုစက်ကကြတော့ချီးမွမ်းကြတော့ဆိုတဲ့တင်စကားကိုပြီးသွားမှဖြစ်ပါတယ်မမပါတယ်ချစ်တော်မိတ်ဆွေတို့ဒီကနေ့ကျွန်တော်တို့ရဲ့တက်တာမှလို့ရှိရင်ဟောင်းနှံဆုပ်ပြနေတဲ့ဘွားတက်တာမျိုးနဲ့ဖျားသခင်ကျွန်တော်တို့ကိုရှင်းတန်းစေတာမဟုတ်ပါဘူး ကျွန်တော်တို့ကိုဘုရားသခင်ပေးနေတဲ့အရာတွေအားလုံးကအသစ်တွေအဖြစ်မွမ်းမံပေးနေတာကိုကျွန်တော်တွေ့ရမှာဖြစ်တယ်။ဘုရားသခင်ကဆိုရှင်သူ့ရဲ့သားသမီးတွေအားလုံးကလို့ရှိရင်စိတ်သစ်ကိုယ်သစ်ဝမ်းမြောက်ခြင်းအသစ်နဲ့အသက်ရှင်မှုရတဲ့ဘုရားကလိုလားနေတဲ့ဘုရားဖြစ်တယ်။ဘုရားသခင်ကကျွန်တော်တို့ကိုပေးနေတဲ့အခါမှာဘုရားသခင်ရဲ့ရှိတော်မှာမှကျွန်တော်တို့အားလုံးကဝမ်းမြောက်ပျော်ရွှင်စွာနဲ့ဘုရားသခင်လိုလားတောင်းတတဲ့အသက်တာမျိုးနဲ့ကျွန်တော်အသက်ရှင်မှုရတဲ့အရာများကြီးပါလေ။ဒါကြောင့် བྱ တိုင်းကြံခိုင်း၂၁ငွေငါးမှာ ပရိနောမထိုင်တော်မူသောသူကလည်းငါသည်ခတ်သိမ်းသောရာတို့ကိုအသစ်ဖန်ဆင်းသည်ဟုမိန့်တော်မူတယ်။မှန်ပါလေချက်တော်မိတ်ဆွေတို့။သခင်ယေရှုကသောရှင်ကျွန်တော်တို့နဲ့အတူရှိခဲ့တဲ့ဘုရားဖြစ်တယ်လို့ပရိနောမမှာထိုင်တော်မူတဲ့ဘုရားသခင်ကသောရှင်ယနေ့ခတ်သိမ်းသောရာကိုအသစ်ဖန်ဆင်းတဲ့ဘုရားဖြစ်ပါတယ်။နော်ခတ်သိမ်းသောရာတွေကိုကျွန်တော်တို့ဘဝသက်တာမှာဆိုရှင်အဟောင်းတွေကိုပြန်ပြီးတော့ဘုရားကပြန်ပြီးမွမ်းမံပေးနေတာမဟုတ်ဘူး။ဘုရားရှင်က အတိတော့ယာကိုဖန်ဆင်းတဲ့ပြားဖြစ်တယ်။ဒါကြောင့်ဒီနေ့ဒီကဘာကြီးပါလို့ရှိရင်ဆိုးတွမ်းပြီးတော့ညစ်နွမ်းနေပါပြီချွတ်တော့မဖြစ်လို့ဒီကဘာကြီးကဗာနဲ့တူနေလဲဆိုတော့မိတ်ဆွေသိရင်အတက်တာမှာတုံးနေတဲ့မိဘကြောင့်မှာတုံးနေတဲ့လက်နီးစုပ်နဲ့တူနေပါပြီအ යන් ညစ်နွမ်းနေပါပြီမိတ်ဆွေလျှော်ရင်တောင်လျှော်ရင်လဲဒီလက်နီးစုပ်ကတော့ရှိရင်အရင်ညစ်ချလိုက်မယ်ဆိုရင်မိတ်ဆွေလုံးဝကြည့်ကြမှာမဟုတ်ဘူးမိတ်ဆွေလျှော်လိုက်တဲ့အခါမှာလက်နီးစုပ်ကိုလျှော်လိုက်တဲ့အခါမှာ မေတုပြော်တကားတဲ့ကိုပြာနှမ်းပြီးတော့အခါညစ်ပပတူးနေတာပဲချစ်တော်မိတ်ဆွေတို့ဒါကြောင့်ယနေ့ဒီကပာကြီးကလက်နှီးစုံနဲ့ထူးမခြားတော့ဘူးအရှံပဲညံ့နှွမ်းနေပြီကပာကြီးရသောရှင်ယနေ့စိုးသွန်းနေပြီကပာကြီးရသောရှင်လုံးဝမှဖျားရှင်ရှိမောက်ဖျားရှင်ရဲ့မျက်စိမြဲမောင်းတော်ရှိမှတို့ရှင်အလုံးမှပဲညစ်ပပ်နေပြီချစ်တော်မိတ်ဆွေဒါကြောင့်ချစ်တော်မိတ်ဆွေတို့ဒီကပာကြီးကဘုရားသခင်မကြပြေးမှာအသိ စေးကြောတော့မယ်ကဘာကြီးကိုစေးကြောတော့မယ်နော်ကဘာကြီးကိုစေးကြောပြီးတော့ကဘာကြီးရတော့ရှိရင်အစ်စ်ပြန်ပြီးတော့ဖယားကမွန်းမာမှာဖြစ်တယ်ဖယားသခင်ကကျွန်တော်တို့ဒီဟောင်းနှွမ်းနေတဲ့ဒီကဘာကြီးပေါ်မှာကျွန်တော်တို့ကိုကြကြမထားတော့ပါဘူးကျွန်တော်တို့ကြကြလဲနေခွင့်ပေးတော့မှမဟုတ်ဘူးအဲဒါကြောင့်ဒီကဘာကြီးကနောက်ဆုံးတော့ကာလာရောက်နေပြီအဖြစ်ပြက်တွေကိုကျွန်တော်ကြည့်လိုက်တဲ့အခါမှာတော့ရှိရင်ဒီနေ့တခြားကားဆိုရှင်ကဘာကြီးဆုံးတပ်ဖို့နီးနေကြောင်ကျွန်တော်တို့ကိုနှမိတ်လက္ခဏာတွေကတစ်ခုပြီးတစ်ခုချီးရှာနေတာကိုကျွန်တော်တွေ့ရမှာဖြစ်တယ် ရဲရဲခေတ်မတ ्याम ီမားကဘာကြီးကိုအစ်စ်ပြန်လှည့်ပြီးတော့မွန်းမှန်ပြေးတော်မှာဖြစ်ပါတယ်။ဒါကြောင့်ခြေတော်မိတ်ဆွေတို့ကဘာကြီးဟာတချိန်တိုင်လို့ရှိရင်အကုန်လုံးပြစ္စည်းသွားမှာ။ကဘာုံမှာရှိတဲ့ရအားလုံးကဘုရားသခင်မိင်းနဲ့ဆေးတော်သွားမှာဖြစ်တယ်။မိင်းနဲ့အားလုံးပြာချသွားမှာ။နော်ဘုရားသခင်ပြန်ပြီးတော့အစ်စ်မွန်းမှန်မှာဖြစ်တယ်။အဲဒီတုန်းကယနေ့ကျွန်တော်တို့ရဲ့တက်တာမှာအမြဲတမ်းဘုရားသခင်ကလို့ရှိရင်ခတ်သိမ်းတော်ရာကိုအစ်စ်ပဲပင်းနေတဲ့ဘုရားသခင်ကယနေ့ဟောင်းနွမ်းစုပ်ပြတ်ပြီးတော့ အလောမဘညဉ့်နွမ်းနေလာတဲ့ဒီကဘာကြီးပေါ်မှာသူ့ရဲ့သားသမီးတွေအဲ့ဒီအာကာနုအနေနဲ့လာရောက်အသက်ရှင်နေကြမှာကြာကြာမနေရတော့ဘူးချစ်တော်မိစေ။ဒါယနေ့ကျွန်တော်တို့ရဲ့ဘွားတတမှာဘုရားသခင်ကဒီကဘာကြီးပေါ်မှာနေရနေပေမဲ့ကျွန်တော်တို့ကိုနေတိုင်းမောမန်ပေးနေတဲ့အရာတွေကအစ်စ်တွေကိုပဲဘုရားကဖန်ဆင်းပေးနေတာဖြစ်တယ်။ကျွန်တော်တို့စိတ်အာမင်ငယ်ရအောင်ကျွန်တော်တို့အားလုံးအတူချင်းလောကရဲ့အလေမှာလို့ချင်းမျက်နာမငယ်ရအောင်ကျွန်တော်တို့နေမနေကြရအောင်ဘုရားသခင်နေတိုင်းကျွန်တော်တို့ကိုမောမန်ပေးနေတဲ့ အတိတ်တော့ယာရီနဲ့ကျွန်တော်ဘောရတတံမှာဝမ်းမြောက်နိုင်တာမဟုတ်ဘူးလားချွတ်တော်မိတ်ဆွေတို့ဒါကြောင့်စိတ်သိကိုသိဝမ်းမြောက်ခြင်းအသိနဲ့ဒီခဏနေသိမှာကျွန်တော်ဖရားရက်ဂုံတော်ကိုခြီးမွန်ကြရအောင်ဒါကြောင့်ကောလာသဲခိုင်းတော့ငယ်၉၁၀မှာအချင်းချင်းမူသားစကားကိုမပြောသုံးကြနဲ့အချောင်းမူကတင်းတော့သည်လူဟောင်းရဲ့အချင်းတို့နဲ့လူဟောင်းဤကိုကိုချုပ်ပဲ၍ဖန်ဆင်းတော်မူသောသူဤပုံတော်နဲ့အညီမှန်သောပညာအပြင်အာတိပြုတ်ပြင်သောလူသိကိုယူတင်ဝတ်ဆောင်တော်သူ ဖြစ်ကြဤဆိုမြောဖောပြတ်ထားပါတယ်ဒါကြောင့်ချက်တော်မိတ်စီတို့တိမ်နှုတ်ရဲ့ဘွားတတ္တာမှာဘုရားကမှာကြားတာပြီအချင်းချင်းမူသားတကားကိုမပြောသုံးကြနေအချင်းချင်းလိမ်လည်တဲ့အရာတွေကိုမလုပ်ကြပါနေဘုရားသခင်မနစ်တတ်တော်မှုသွားအရာဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့တတ္တာမှာဆိုရှင်တရားနဲ့တရားပုံမှာဆိုရှင်မနာလိုမှုတွေဝန်တုံမှုတွေတရားနဲ့တရားပုံမှာဆိုရှင်လုံးဝမကျင်နှံ့မှုတွေဒါတွေမရှိဖို့ရန်အတွက်ဘုရားကကျွန်တော်တို့ကိုမိန့်မွဲ့နေတာဖြစ်တယ်ဘုရားကဆိုရှင်ကျွန်တော်တို့ ပေါ်မှာထားကြည့်တဲ့သူရဲ့ချစ်ချင်းမေတ္တာကျွန်တော်ပေါ်မှာကြည့်မြင်လာတယ်။ဘုရားစီကယိုချင်းယိုစည်းလာတဲ့အရာကချစ်ချင်းမေတ္တာပဲဖြစ်တယ်။ဒါတော့ဘုရားသခင်ကအချင်းချင်းတယောက်နဲ့တယောက်ချစ်ကြလို့ပဲပြောတာတယ်။အချင်းချင်းကျွန်တော်တို့တယောက်နဲ့တယောက်မုန်းဖို့တယောက်နဲ့တယောက်ရန်လိုမုန်းပွားဖို့တယောက်နဲ့တယောက်စန့်ကျင်ကြဖို့တယောက်နဲ့တယောက်ပုံကန်ကြဖို့ဘုရားကလိုမရှိဘူး။နော်အလိုမရှိဘူး။ဒါပေမဲ့ဒီလောကကြံကြီးတရားကြီးရကတော့လောကမှာရှိတဲ့လူသားတွေကတယောက်နဲ့တယောက်စန့်ကျင်ကြမှဂျင်းတတ်တယ်။တယောက်ကိုတယောက်ပုံကန်နေရမှဂျင်းတတ်တယ်။យ៉ាងကိုတယောက်တခါဆိုရင်လက်မလက်တီးတောင်တန်းပြီးတော့ ကတော့ရှေ့စံကျင်ပဲပြုတ်ပြီးတော့တယောက်တယောက်မုံတေးလိုက်ရမှချိန်တတ်ကြတယ်ဒါဘုရားရဲ့လူတော်မဟုတ်ပါဘူးဘုရားရဲ့လူတော်မဟုတ်ဘူးသာရမဏေနောက်ဆုံးသောချိန်ကာလမှာလောကရဲ့လူသားအချင်းချင်းမှာအမုန်းပွားမှုတွေအတွက်သာရမဏေလှုပ်လှုပ်နေပါပြီသာရမဏေလှုပ်လှုပ်နေပါပြီအချင်းချင်းလူသားတွေပြောဖို့အချို့ချင်းတယောက်နဲ့တယောက်ဆိုရှင်မယုံသင်္ကာမှုတွေဖြစ်ဖို့သာရမဏေကတော့ရှင့်အခြေအကျအလှုပ်လှုပ်နေပြီဒီသာရမဏေရဲ့အခြေအကျလှုပ်လှုပ်နေတဲ့ချိန်ကာလမှာဘုရားကိုယုံကြည်တဲ့တပည့်များ ဒီテーマမပတ်သွားဘူးយ៉ាងတွေအရန်ရည်ကြီးပါတယ်ဘုရားကကျွန်တော်တို့တည်ငြိမ်မှုပေးတာတယ်ဘုရားသခင်ကကျွန်တော်တို့ကိုအမြဲတမ်းမြေမူစားကမူသားသကားကိုမပြောနဲ့မသုံးကြနဲ့ပြောလဲမပြောနဲ့သုံးဖို့យ៉ាងတွေ့လဲမိမိမှာစဉ်းစားတယ်ဆိုပြီးတော့ဘုရားကတို့ရှင်မှာကြားနေတာဖြစ်ပါတယ်ဒါကြောင့်အကြောင်းဘုရားသခင်ကတင်းတို့ရဲ့လူဟောင်းအကျင့်ကိုအကုန်လုံးကိုချွတ်ပယ်ပါလို့เนาะချွတ်ပယ်ပါကျွန်တော်ရဲ့လူဟောင်းသူဘာအပေါ်မှာတဝန်တူတဲ့တယ် သူရဘာပေါ်မှာမနာလို့တက်တယ်သူရဘာကိုနှိတ်ကိုတက်တယ်သူရဘာပေါ်မှာအမြတ်ထုတ်တက်တယ်သူရဘာပေါ်မှာဆိုချေလွမ်းမှုတက်တယ်ဒီအရာတွေအားလုံးကိုဘာလို့ ਆ မလဲချွတ်ပယ်လိုက်ပါတဲ့ကျွန်တော်တို့ဘဝအသက်တာအတွက်ဘာမှအသုံးမချဘူးဘဝဘာမှမသုံးကြဘူးนอกကလဲမှာကျွန်တော်တို့အားလုံးကဒါတွေလုံလိုက်ရလို့ကျွန်တော်တို့အတွက်ဂျင်းနာဂျင်းနတ်နေမယ်ဒီဂျင်းနာချင်းရတင်းဘဝတက်တာအတွက်ငွေရဲပဲเนาะငွေရဲပဲအဲဒီတော့ဒီငွေရဲအတွက်ကျွန်တော်ဂျင်းနာနေမယ်ဆိုရင်တော့ဒီအရာတွေကိုမမောပြီးတော့ဆက်လုပ်ဖို့เนาะ ဗျာကမာကြတာလေဒါကြောင့်ကျွန်တော်ရဲ့လူဟောင်းရဲ့စိတ်စာရိတ္တတွေအားလုံးကိုချုပ်ပယ်ပြီးတော့ယနေ့ကျွန်တော်တို့ပါပြီလေဘုရားကကျွန်တော်တို့ရဲ့အတက်တောင်ပါသူရဲ့ပုံတရနဲ့ညီဖန်ဆင်းခဲ့တဲ့ကျွန်တော်တို့ရဲ့လူဘဝတက်တာတစ်ခုလုံးကိုဘုရားကဗလေအမဲတန်အသစ်ပြုတ်ပြင်းပေးနေတယ်အသစ်တေကိုဘုရားသခင်ကတော့ရှင်ယူတင်ပြီးတော့ဝစ်ဆောင်ပေးနေတယ်ဒါကြောင့်ယနေ့နေတိုင်းနေတိုင်းဘုရားသခင်ကကျွန်တော်တို့ကိုအသစ်တွေနဲ့မွန်းမှန်ပြီးတော့အသစ်တွေကိုယူတင်လာပြီးတော့ဝစ်ဆင်ပေးနေတယ်ဘုရားရှင်ကိုကျွန်တော်တို့ဘာလို့ရအောင်လဲ တကယ်ကိုစားပါဘုရားရဲ့အလိုတော်တိုင်းသာလိုက်ရှောက်ပါဘုရားသခင်ရဲ့ဒီနှုတ်ကပါတော်တမားချန်းသာအတိုင်းကျွန်တော်တို့ရဲ့ဘွားသက်တော်ကိုတည်ဆောက်ပါလူဟောင်းရဲ့အရာကိုစွန့်ပယ်နိုင်မှုရံအတွက်အဓိကသောချက်တွေကဒီတမားချန်းသာထဲမှာရှိတယ်။နှုတ်ကပါတော်တရားမှာပဲရှိတယ်။နှုတ်ကပါတရားကိုကျွန်တော်လေ့လာမယ်နှုတ်ကပါတရားတော်အတိုင်းကျွန်တော်ဆင်ခြင်မယ်သုံးသပ်မယ်ဘုရားရှင်ရဲ့မေတ္တာတော်ကိုကျွန်တော်တို့ကသိရှိတဲ့အခါမှာဘုရားနဲ့တူမွေးလောမယ်ဆိုရင်ဒီကနေ့ကျွန်တော်တို့မှခိုအောင်းတတ်တဲ့မကောင်းတဲ့ဂျူးစရိုက် မကောင်းတဲ့အတွေ့အကြုံတွေအားလုံးပါဆိုရှင်ချုပ်ပယ်နိုင်မှာဖြစ်တယ်အဲလိုကြောင့်ကျွန်တော်ဖရားသခင်ကကျွန်တော်တို့ကိုပေးနေတဲ့အသေးပြပြင်းချင်းလူတစ်ကိုကျွန်တော်တို့ယူတင်ပြီးတော့ကျွန်တော်တို့ဘဝသက်တာကိုတည်ဆောက်ဖို့ရန်အတွက်အရန်ကြီးပါတယ်။ဒီတော့ဖရားရှေကပြောတဲ့ဆိုတော့ရှင်ဘုရူအောရာစာပထမဆောင်ခန်းကြီးတိငွေသုံးပါအသက်ရှင်ခြင်းနဲ့ဆက်ဆိုင်သောညှော်လေးခြင်းအကြောင်းရှေ့စေခြင်းကဖောင်းပြန့်ခြင်းညစ်ဆွခြင်းညိုးနွမ်းခြင်းနဲ့ကင်းစင်သောအမွေတော်ကိုအမွေတော်တို့ဒီခံရစီမြေအကြောင်း ယေရှုတော်ကိုသိကျမ်းမှာထားမြောက်စေတော်မူသောအပြင်ကြီးစွာသောကရုဏာတော်နှင့်အညီငါတို့ကိုတပ်ဖံဖြစ်စေတော်မူသောငါတို့သခင်ယေရှုခရစ်ဤခမဲတော်ဘုရားသခင်သည်မင်္ဂလာရှိတော်မူသည်တည်းတည်း။ဒါကြောင့်ချစ်တော်မိတ်ဆွေတို့ဒီနေ့အားပေးကြတာကတော့ဘုရားသခင်ကကျွန်တော်တို့ကိုအတိတ်တော်တက်တာဖြင့်ကျွန်တော်တို့အများသောမောမံပေးနေတဲ့ဘုရားရှင်ကျွန်တော်တို့ကိုုံကြည်ကိုးစားခွင့်ရတဲ့ခါမှာကျွန်တော်ရဲ့တက်တာမှာအတိတ်တော်တက်တာနဲ့ဘုရားရှင်ရဲ့ ကိုဆက်ကပ်ပြီးတော့ဘုရားသခင်ထံမှာအနံ့ပြီးတော့ကျွန်တော်တို့ရဲ့ဘွားသက်တာကိုရှောင်းလန်းကြပါစို့ဒီနေ့ဖရားရှင်ကသင်ကိုအမြဲတမ်းတည်နေတဲ့ပဲမုန်းမှာပေးပြီးတော့အတိတ်တွေနဲ့ပဲယူတင်ပြီးတော့ဝစ်ဆောင်ပေးနေတဲ့ဖရားရှင်ရဲ့ကရုဏာတော်မေတ္တာတော်ကိုကျွန်တော်တို့အားလုံးကဆိုရှင်သိရှိမဲ့ဆိုရင်ဒီခေတ်ဖရားရှင်ရဲ့အလိုတော်တိုင်းဘုရားသခင်ရဲ့ကျွန်တော်တို့ဘုံမှာမှာထားသောဇကားတော်တိုင်း live show အသက်ရှင်ခြင်းအားဖြင့်ကျွန်တော်တို့ရဲ့ဘွားသက်တာမှာ ဖះရရဲ့အလို့ကြတိုင်းတိဆောက်ကြပါစို့လို့အပိတိုက်တော်နဲ့နေကုန်ချုပ်ပါတယ်ချစ်တော်မိစေများအားလုံးဗျာကောင်းကြီးချပါပါစေအထက်ကောင်းခင်ဘုန်းနိုင်တိချုံထော်ရခြင်းပါဗျာကိုရတီတားမြီလို့ကိုနေရဆင်တိုင်းအ तीत တွေကိုမုံမန်ပေးပြီးတော့အ तीत တော့ရများနေပဲယူတင်ဝက်စောင့်ပေးနေတော့ဗျာဖြစ်ပါတယ်ဒီကနေ့ကိုရအလိုမရှိတော့ရာကတော့ရောင်းတဲ့တယောက်ညဉင်မှုတွေအားဖြင့်ဒီကိုရှင်ဖျားရရဲ့တားမြီများ အလွဲတုံသားပြုတ်မှုဒီတော်မူသားစကားများမပြောဖို့မတုံးဖို့ကော်ရှင်ပြားသားမျိုးကိုမှာချထားပါလေဒီကြောင့်သားမျိုးတို့ဒီလောကမှာရှိတဲ့ခါမှာဇာတိဘောပြည့်တဲ့ကိုခန္ဓာမှာရှိတဲ့အတွေးခေါ်ကြံစအားလုံးကိုဖယ်ရှားပစ်တဲ့ကာလဝိညာဉ်တပိရရဲ့ဝိညာဉ်ပကတိအားဖြင့်မြေမြလို့ရပွားတတကိုတင့်မောမှန်ခြင်းကိုခံစားရပြီးတော့အကောင်းဆုံးကိုရိုင်းတူမွေးလို့ခြင်းအားဖြင့်တက်ရှင်နိုင်သောသားသမီးများဖြစ်ဖို့ရန်အတွက်ကိုရှင်ဖားပြမဆတော်မှာတော်ဒီယေရှုခရစ်တော်အားဖြင့်သားမျိုးကိုရာရာအားလုံးကိုပေးခဲ့ပါသည် ဒီတော့ကြောင့်ဖះပြကိုရယမြစ်တာတော်ကိုစာနာထောက်ထားခြင်းအပြင်ဒီနေ့ကဘာကြီးဘုံမှာတမ်းမြှလို့ကြာကြာမနေရအောင်အချိန်ကာလမှာမြို့ရရဲ့ပွားတတကိုကောင်းဆုံးပြင်ဆင်နိုင်ဖို့မဟာဆရာတော်ကကိုရယလက်တော်ဝဲစက္ကန့်အနဲ့တို့တမ်းမြှများဖြစ်ဖို့မဟာဆရာတော်ကမကြာမီမှာလည်းဒီကဘာကြီးကပြတ်တုံးသွားပြီးတော့ကိုရှင်ဘုရားပြင်ဆင်ပေးမဲ့ကဘာသိမ့်မှာတမ်းမြှလို့ဒီအတိတ်တော်မွမ်းမံခြင်းကိုပေးမဲ့ဘုရားရှင်နဲ့အတူနေရတော့မှာဖြစ်ပါတယ်အဲဒီတော့ကြောင့်တမ်းမြှလို့ဒီနေ့ဖြစ်ပြနေသောအရာတွေပေါ်မှာတမ်းမြှလို့ဒီ ယနေ့ဗောဓသက်တာမှာဆင်ခြင်သုံးတက်ခြင်းအပြင်ကရိုထန်ပါနဲ့တိဆာရှိသောငေသားကောင်းများကရိုနိတိုအမြဲတမ်းမွေးလျော်သောတာသမီများဖြစ်ဖို့ရန်အတွက်ယနေ့တာသမီတို့ကိုဆက်လက်လမ်းပြပို့ဆောင်ကောင်းချီးပေးတော်မူကြ။ဒါမှသာတာသခင်ခရစ်တော်ရဲ့နာမတော်ကိုမြှုပ်ပြီးတော့စူတောင်းပါမယ်ဖာဗျာ။အာမင်။